อารมณ์แม่มิงลาบ่าวยาให้เช่นนี้วิดีโอรีดูเหมี่ยวอยู่เป็นนี่ได้ Cooking for you ที่เฉยมาโจโซไล่บ่าดิทีนี้วิดีโอนี้มาเนาะดาปะชูทมิ้นจ่อจ่อนี้เหมี่ยวอยู่เป็นตัวมาဖြစ်ပါတယ်ปะชูทมิ้นจ่อจนเรา20จ่อมาဖြစ်ပါတယ်ဗျာเนาะကျွန်တော်အရင်မိသားစုစားဖို့အတွက်ကိုအာဟာရဒါနကုသိုလ်လုပ်ဖို့အတွက်ကိုကြော်တာဗောနော်ကျွန်တော်ကိုလည်းလာရောက်မေးမြန်းထားတဲ့တင်ငယ်ချင်းတွေရှိတယ်ဗောနော်ပะชูทมิ้นจ่อပွဲအများကြီးဒါဗောနော်အလှလှုပ်ရှင်လို့ဘယ်လိုကြော်မလဲလို့မေးထားတဲ့တင်ငယ်ချင်းတွေအတွက်ကျွန်တော်ဗီဒီယိုလေးရိုက်ပြီးတော့ဖြောက်ရိုက်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ပะชูทมิ้นจ่อကိုဗောနော်ကျွန်တော်ဘယ်လိုကြော်မလဲဆိုတော့သိအောင်ဗောနော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါအောင်ဗျာပရှုထမင်းကြော်ကိုကျွန်တော်ကစက်သားနဲ့ကြော်မှာဖြစ်ပါတယ်နှစ်သက်ရာအသားကိုသုံးပြီးတော့ကြော်လို့ရပါတယ်နောက်ထပ်လိုအပ်တဲ့ပောင်ရည်ပစ္စည်းတွေကတော့ဘိုစားဘဲသီးမုံလာဥနီပြောင်းမူငရုတ်သီးစိမ်ခရမ်းရင်သီးကြက်သွန်နီပန်းမုံလာဘွင့်ပြီးရင်ရှမ်းမုံငင်းခြင်းပေါ့နော်ကျွန်တော်မုံငင်းခြင်းရဲ့နေရာမှာကြံမဆိုင်အောင်လည်းအသုံးပြုလို့ရပါတယ်ပောင်ရည်ပစ္စည်းတွေပြင်ဆင်တဲ့ပုံစံလှီးတဲ့ပုံစံလေးကိုကျွန်တော်ဗီဒီယိုမှာပြပေးလိုက်ပါတယ်တကယ်ချင်းတို့ဘိုစားဘဲသီးကိုကျွန်တော်ထမင်းကြော်ပွဲနဲ့စတာအတွက်အစိတ်သားလောက်သုံးထားပါတယ်အတောင့်ရေအတွက်နဲ့တွက်မယ်ဆိုရင်တော့ကျွန်တော်တပွဲကို3000နှုန်းလောက်သုံးပါတယ်ဗျာနော်သေးရင်တော့4000ပေါ့နော်ကျွန်တော်ပြထားသလိုလှီးပေးပြီးတော့ကျွန်တော်ဇလုံးတစ်ခုထဲမှာထည့်ပေးထားမှာဖြစ်ပါတယ်မုံလာဥနီကိုတော့ကျွန်တော်30သားလောက်သုံးထားပါတယ်ဗျာနော်မုံလာဥနီကိုလည်းအတုံးသေးသေးလေးတွေဖြစ်သွားအောင်ကျွန်တော်ထမင်းကြော်စာလှီးရခေါ်တာပေါ့နော်ကျွန်တော်ဗီဒီယိုမှာပြထားသလိုလေးပဲလှီးပေးရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်ဗီဒီယိုမှာကျွန်တော်လှီးတဲ့ပုံစံလေးတွေကိုတစ်ခုချင်းစီကိုကျွန်တော်တေချာလေးရိုက်ပြပေးထားပါတယ်ဗျာနော်အတီးညာတွေကိုလှီးတဲ့ခါမှာကျွန်တော်ရေနဲ့တန်ရှင်းအောင်စေးကြောပြီးတော့မှလှီးပါဗျာနော်ကျွန်တော်ရေစေးတာတွေပါတယ်တော့မပြတော့ပါဘူးတကယ်ချင်းတို့ရေပြောင်းမှုကိုတော့5ဘူးလောက်အသုံးပြုထားပါတယ်ပြောင်းမှုကိုဒီအစီလေးတွေဖြစ်သွားမှာနော်လက်လေးနဲ့ရွှေမယ်ဆိုရင်လည်းရပါတယ်ကျွန်တော်ပြထားသလိုလှီးမယ်ဆိုရင်လည်းရပါတယ်လက်နဲ့ရွှေရအောင်တော့နည်းနည်းတော့လက်ဝင်နဲ့အလုံးရှုပ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဓာတ်နဲ့ပဲလှီးလိုက်ပါတယ်ငရုတ်သီးကိုတော့ကျွန်တော်တပွဲကို3000နှုန်းနဲ့အတောင်60သုံးထားပါတယ်အဆက်တိတ်မကြိုက်တဲ့သူက short ထည့်လို့လည်းရတယ်လို့အဆက်များများလိုချင်တဲ့သူကလည်းနည်းနည်းတော့ပို့ပြီးတော့ထည့်လို့ရပါတယ်။ငရုတ်သီးကိုတော့ကျွန်တော်ကက်ကြီးနဲ့ညှက်မယ်ဆိုရင်လည်းရတယ်လို့ကျွန်တော်ပြထားတယ်လို့လှီးမယ်ဆိုရင်လည်းရပါတယ်ဗျာနော်။ပြီးတော့ရင်ပန်းမုံလာပွင့်ပေါ့နော်။ပန်းမုံလာပွင့်ကိုလည်းကျွန်တော်တပွင့်အသုံးပြုထားပါတယ်ဗျာနော်။ပန်းမုံလာပွင့်ကိုကြတော့ကျွန်တော်တို့ဒါအသီးနဲ့အရင်များနေလို့မသုံးချင်ဘူးဆိုလည်းရပါတယ်။ကျွန်တော်ကတော့စုံစုံလင်လေးဖြစ်အောင်သုံးထားတာပေါ့နော်။ပန်းမုံလာပွင့်ကိုလည်းကျွန်တော်ထမင်းကြော်စာလိုမျိုးပေါ့နော်။အတုံးတေးသေးလေးဖြစ်သွားအောင်ကျွန်တော်လှီးပေးလိုက်ပါမယ်ဗျာနော်။အရင်ရင်တော့မသေးပါနဲ့ဗျာနော်။အရင်သိရင်ပန်းပွင့်တွေကကျွေသွားတာမျိုးပေါ့နော်။လုံအောင်မှုန်မှုန်လေးဖြစ်သွားပြီးတော့အရင်ကျေသွားတာမျိုးဖြစ်တတ်ပါတယ်။အဲ့တော့ကျွန်တော်ပြထားသလိုလေးလုပ်မယ်ဆိုရင်အဆင်ပြေပါတယ်ဗျာနော်။ကြက်သွန်နီကိုတော့ကျွန်တော်သုံးထားတဲ့ကြက်သွန်နီကတော်တော်လေးသေးတယ်ဗျာနော်။အလုံးသေးကျွန်တော်25လုံးနီးပါးလောက်သုံးထားပါတယ်ဗျာနော်။အကယ်ကိုသုံးတဲ့ကြက်သွန်နီကအလုံးကြီးဆိုရင်တော့တချမ်းကိုကျွန်တော်တို့တပွဲပေါ့နော်။အဲ့တော့ဒါတွက်လို့ရအောင်ပြောပြပေးတာပေါ့နော်။ကျွန်တော်သုံးထားတဲ့ကြက်သွန်နီကသေးလို့ပေါ့နော်။ကျွန်တော်25လုံးတော့သုံးထားတယ်။ပြီးရင်ခရမ်းကျင်သီးပေါ့နော်။ခရမ်းကျင်သီးကိုကြတော့ကျွန်တော်တချမ်းကိုတပွဲနှုံးနေပေါ့နော်။ကျွန်တော်10လုံးပဲအသုံးပြုထားပါတယ်ဗျာနော်ခဲညင်ဒီလှီးတဲ့ပုံစံလေးကိုလည်းကျွန်တော်ဗီဒီယိုမှာတေချာလေးရိုက်ပြပေးထားပါတယ်ဗျာနော်ကြည့်ရှုတဲ့တင်ငယ်ချင်းတွေအားလုံးကျွန်တော်အတန်နဲ့လည်းရှင်းပြပေးထားပါတယ်ဗီဒီယိုမှာလည်းရိုက်ပြပေးထားတယ်အားလုံးနားလည်မယ်လို့မျှော်လင့်ပါတယ်ဗျာနော်ကျွန်တော်အားလုံးနားလည်အောင်တေချာလေးရှင်းပြပြောပြပေးထားပါတယ်ဗီဒီယိုမှာလည်းတေချာလေးလုပ်ပြပေးထားပါတယ်ဗျာနော်အဲ့တော့ခဲညင်ဒီလှီးထည့်ပေးပြီးသွားရင်တော့ဒါအသီးနဲ့နေစုံသွားပြီဗျာနော်ပြီးသွားရင်ကျွန်တော်တို့မုံငင်းခြင်းဗျာနော်ဒါရှမ်းမုံငင်းခြင်းရဲ့နေရာမှာကျွန်တော်ရှေ့မှာလည်းပြောထားတယ်ကြံမဆိုင်အောင်အသုံးပြုလေးလည်းရပါတယ်မုံငင်းခြင်းကိုလည်းကျွန်တော်အဖက်သေးသေးလေးတွေဖြစ်သွားအောင်ဗျာနော်အနှင်းငယ်ပြီးတော့ရင်မုံငင်းကျင်အထုတ်ထဲမှာပါတဲ့အရေပေါ့နော်အဲ့ဒီအရေကိုလည်းကျွန်တော်တို့မသွင်ပြစ်ပါဘူးမလွင့်ပြစ်ပါဘူးဗျာနော်အဲ့ဒီအရေကိုလည်းထမင်းကြော်စာကြီးလှိထားတဲ့ထဲကိုထည့်ပြီးတော့အဲ့ဒီအရေကိုလည်းအသုံးကြည့်မှရှိပါတယ်ဗျာနော်ရှမ်းမုံငင်းကျင်ကိုတော့ကျွန်တော်50သားထုတ်တထုတ်အသုံးပြုထားပါတယ်ထမင်းကြော်ကြော်တဲ့အခါမှာကြက်သွန်ပြူစီတက်ဖို့အတွက်ကျွန်တော်ဗမာကြက်သွန်ပြူသုံးထားတယ်ဗျာနော်ဗမာကြက်သွန်ပြူအလုံးသေးပေါ့နော်၈လုံးလောက်ကိုလည်းကျွန်တော်ငရုတ်စုံထဲမှာကျင်ညက်နေအောင်ထောင်းပြီးတော့ကျွန်တော်ကြက်သွန်ပြူစီတက်ဖို့အတွက်ပြင်ဆင်ထားပါမယ်ဗျာနော်ပြီးရင်အသားပေါ့နော်အသားကိုတော့ကျွန်တော်အချက် CB ချက်ပေါ့နော်တပိတ်သားကောင်တစ်ကောင်လုံးဝယ်ထားတာပေါ့နော်အသားကိုတော့ကျွန်တော်ထမင်းကြော်ကြော်မယ်အယိုးကိုတော့ကျွန်တော်ကြက်စွပြုတ်ဟင်းကြွေလေးချက်မှာဖြစ်ပါတယ်ဗျာနော်အသားကိုလည်းကျွန်တော်ဗီဒီယိုမှာပြထားသလိုအတုံးသေးသေးလေးတွေဖြစ်သွားအောင်လှီးပေးရမှာဖြစ်ပါတယ်ဗျာနော်အသီးနဲ့လှီးတဲ့အခါအသားရဲ့လှီးတဲ့အခါမှာလက်ကိုဓာတ်မထီအောင်ပေါ့နော်တေချာလေး GU site ပြီးတော့လှီးဖို့လေကျွန်တော်ရဲ့တကယ်ချင်းကိုမှားခြင်းပါတယ်ဗျာနော်ကျွန်တော်တို့ဒါကြက်သားကိုပေါ့နော်ကြက်သားမုံလေးနဲ့အရသာနေမှာဖြစ်ပါတယ်ဗျာနော်ကြက်သားမုံလက်ပတ်စားစွန်းနဲ့ပေါ့နော်ကျွန်တော်3စွန်းလောက်ထည့်မယ်ပေါ့နော်ကြက်သားမုံလေးထည့်မယ်ပြီးရင်ဒါငရုတ်ကောင်းမုံလေးထည့်မယ်ပေါ့နော်ပြီးရင်ကျွန်တော်နှမ်းစီမွေးတွေပေါ့နော်အသားရတာနေတယ်ပေါ့နော်နှမ်းစီမွေးနဲ့လေးလည်းမွေးတော့နှမ်းစီမွေးလေးလည်းထည့်မယ်ထည့်ပြီးတော့ကျွန်တော်အလုံးရောသမမွေးတော့နေလိုက်မှာဖြစ်ပါတယ်ဗျာနော်အသားကိုပေါ့နော်ကျွန်တော်ထမင်းကြော်ကြော်ရဲထဲမှာဒီတိုင်းပဲထည့်ကြော်မယ်ဆိုရင်လည်းရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အသားကိုနည်းနည်းလေးစီအိုးလေးတည်ပြီးတော့ပေါ့နော်ဒီကောင်လေးကိုကျက်သွားအောင်ပေါ့နော်အနည်းငယ်တော့အရင်ကြော်လိုက်မှာဖြစ်ပါတယ်ဗျာနော်အသားကြော်ဖို့အတွက်ပေါ့နော်ကျွန်တော်ဒီဟိုထဲမှာစီထည့်ပါမယ်ဗျာနော်စီပူလာပြီဆိုရင်တော့အရာသာတွေနေထားတဲ့အသားတွေကိုထည့်ပေးပြီးတော့အသားဗက်လေးတွေကျက်သွားတဲ့နေထားတွေရအောင်ကြော်ပေးလိုက်မှာဖြစ်ပါတယ်တကယ်ချင်းတို့ရေ။ဟောအသားလေးတွေပေါ့နော်ကျက်သွားတဲ့နေထားတွေရောက်တော့မှွေပြရမှာဖြစ်ပါတယ်။အရင်ကျက်သွားတဲ့တွေကြော်ကြမလို့ပါဘူး။ကျွန်တော်တို့စီနည်းနည်းလေးနဲ့ပဲမှွေပြီးတော့ကြော်လိုက်တာပေါ့နော်။အဲစီများများလေးအပြည့်ထည့်ပြီးတော့ပေါ့နော်စီအများကြီးတွေမှာထည့်ပြီးတော့ကြော်မယ်ဆိုရင်လည်းရပါတယ်။
ကျွန်တော်မှွေပင်းနေနေပေါ့နော်အဲဒီချက်သားပဲလေးတွေပေါ့နော်ကျွန်တော်ဗီဒီယိုမှာပြထားလို့အနေထားလေးပေါ့နော်ချက်သွားတဲ့အနေထားကိုရောက်ပြီဆိုရင်တော့ဒါဆယ်ယူပြီးတော့ကျွန်တော်တို့အာပကံလေးတစ်ခုဒါမှမဟုတ်ဇလုံးလေးတစ်ခုထဲမှာထည့်ထားပြရမှာဖြစ်ပါတယ်ထမင်းကိုတော့ကျွန်တော်ပေါ့နော်ဒီပွဲ20သားအတွက်ပေါ့နော်ကျွန်တော်ဗီဒီယိုမှာပြထားသလိုဒီလိုပကံလုံးနဲ့ပေါ့နော်အလုံး20ပေါ့နော်မောင်မောင်လေးခူးထားပါတယ်ဒါထမင်းစုစုပေါင်းကျွန်တော်တို့ပေါ့နော်6ဘူးချက်ပေါ့နော်လို့စီဘူး6ဘူးချက်ဖြစ်ပါတယ်ဒီလိုပကံလုံးနဲ့အလုံး20ပေါ့နော်အဲ့ဒါကိုကျွန်တော်ကြော်မှာဖြစ်ပါတယ်ကြည့်ရှုတဲ့တင်ငယ်ချင်းတွေအားလုံးရှင်းရှင်းလင်းလင်းလေးဖြစ်သွားအောင်ပေါ့နော်ကျွန်တော်ထမင်းထဲမှာရသားတွေတစ်ခါရေးထည့်ကြအောင်မေးကြော်နေနဲ့ထည့်မယ်ဆိုရင်လည်းရပါတယ်ဗျာနော်ဒါထမင်းလို့စီဘူး6ဘူးကျွတ်ကျွန်တော်ရှေ့မှာပြလိုက်သလိုမျိုးပကံလုံးနဲ့အလုံး20ပေါ့နော်ကျွန်တော်အခုပြမယ့်အချိုးစာတိုင်းထည့်မယ်ဆိုရင်ကွက်တိပါပြီဗျာနော်ကျွန်တော်ဒီမှာပြထားသလိုလက်ဖက်စားဆုံးလေးနဲ့ကြက်သားမုံကိုဒီဇွန်20ထည့်ပါပဲစားကို15ဇွန်ထည့်ပါမယ်အချိုးမုံကတော့ကျွန်တော်8ဇွန်သုံးထားတယ်တကြားကလည်းဒီလိုဇွန်လေးနဲ့8ဇွန်သုံးထားပါတယ်ဒီအချိုးအတွက်ကိုပေါ့နော်အဲဒီအချိုးမုံမသုံးနေတဲ့သူတွေကတကြားပဲသုံးလို့ရပါတယ်ကျွန်တော်2မျိုးဆက်ပြီးတော့သုံးထားတာပါကြက်သားမုံချိုးမုံဒါကျမကြီးကြောင့်မသုံးနေတဲ့သူတွေကထည့်ခဲ့လိုက်ပါတော့အကြိုင်တော့စားလေးပို့ထည့်ပါတော့ပါဝင်တဲ့အရသာတွေအားလုံးကိုထမင်းထဲမှာတစ်ခါတည်းထည့်ပြပေးလိုက်ပါတယ်တငယ်ချင်းတို့ရေခေါင်းစိမ့်ပိငံပြရီကိုတော့ကျွန်တော်ဗီဒီယိုမှာပြထားသလိုထမင်းစားစွန်းနဲ့ခုနှစ်စွန်းထည့်ပြအောင်ဖြစ်ပါတယ်ဗျာခယူးစီကိုတော့ထမင်းစားစွန်းနဲ့ဆယ်စွန်းထည့်မှဖြစ်ပါတယ်ဗျာနော်အဲထမင်းစားစွန်းတစ်ဝက်ကိုတစ်ပွဲနှုံးနဲ့ပွဲ20သားအတွက်ဆယ်စွန်းထည့်မှဖြစ်ပါတယ်တငယ်ချင်းတို့ရေအချင်းရတာတက်ကိုလည်းကျွန်တော်တို့တံမြာသီးပေါ့နော်တံမြူသီးတုံးတုံးတံမြာသီးတုံးတုံးနှစ်တက်ရတုံးလို့ရပါတယ်၅လုံးလောက်ကိုပေါ့နော်ကျွန်တော်တို့အရင်ညှစ်ထည့်ပေးမှဖြစ်ပါတယ်ဗျာနော်ကျွန်တော်ပွဲအများကြီးဆိုတော့ပေါ့နော်ကျွန်တော် OG နဲ့ပေါ့နော်ထင်းမီးနဲ့ကြုံမှဖြစ်ပါတယ်ဗျာနော်ဒီပြီးဖို့ပေါ့မှာကျွန်တော်တို့ဒေဝတင်မယ်ပြီးရင် C ထည့်မှဖြစ်ပါတယ်ဗျာနော်ဒါ C ကတော့ကျွန်တော်အစိတ်သားလောက်တုံးမှဖြစ်ပါတယ်ဗျာနော် C ထည့်ပါမယ်တော့စီလေးနဲငယ်တော့ဗောနော်ပူလာပြီဆိုရင်တော့ကျွန်တော်တို့ကြက်ဥထည့်မှဖြစ်ပါတယ်ဗျာနော်ကျွန်တော်ကြက်ဥကိုတော့10လုံးအသုံးပြုထားပါတယ်ဗျာနော်ဒါပွဲ20သားအတွက်ကအလုံး20သုံးမယ်ဆိုရင်တော့ပို့ပြီးတော့ပို့ကောင်းတာဗောနော်ကြက်ဥကတော့များများသုံးရင်တော့ပို့ကောင်းတာဗောနော်အလုံး20လောက်ဗောနော်အိုကေအကျုပ်မပါဘဲနဲ့ကြုံမယ်ဆိုရင်လည်းရတော့ရတယ်ဗောနော်ကျုပ်ပါတာတော့ပို့ကောင်းပါတယ်ကျွန်တော်တို့10လုံးသုံးထားပါတယ်ဗျာနော်ပုံမှန်ဆိုရင်တော့ဒါကျုပ်ထည့်ကြုံမယ်ဆိုရင်တပွဲကိုတစ်လုံးနှုံးနဲ့လုံး20ထည့်ရမှာဗောနော်ကျွန်တော်10လုံးပဲသုံးထားပါတယ်ကျုပ်ထည့်မယ်မှုေးမယ်ပြီးတော့ဒါကျက်သွုံယူထောင်းထားလေးဗောနော်ကျက်သွုံယူလေးလေးထည့်ပါမယ်ဗျာနော်ကျက်သွုံလေးထည့်ပြီးတော့မှုေးပေးမှာဖြစ်ပါတယ်ဟောတော့ဗောနော်ကျုပ်အဖက်လေးလေးလည်းကျက်သွားပြီးတော့ဗောနော်ဒါကျက်သွုံယူအနံလေးလည်းမှုေးလာတဲ့အနေထားကိုရောက်ပြီဆိုရင်တော့ဒါရှေ့မှာလီထားတဲ့အသင့်ပြင်ထားတဲ့အသီးညံတွေအကုန်လုံးထည့်မှာဖြစ်ပါတယ်အဒီနန်နေထည့်ပြီးရင်တော့ကျွန်တော်တို့ဒါပေါ့နော်ဒီအဒီနန်နေအားလုံးပေါ့နော်ကျက်သွားရည်ဒီမှွေပေးရမှာဖြစ်ပါတယ်ဂက်စမီနဲ့ဆိုရင်တော့ပိုပြီးမြန်တာပေါ့နော်ကျွန်တော်ဒါထင်းမီနဲ့ဆိုတော့နည်းနည်းလေးတော့ကြာတယ်ပေါ့နော်အဒီနန်လေးတွေပေါ့နော်ဣသွားပြီးတော့ကျက်သွားတဲ့အထိပေါ့နော်ဒါမှွေပြီးတော့ကြော်ပေးနေအောင်ဖြစ်ပါတယ်ဗျာနော်အိုးမကက်တော့အောင်ပေါ့နော်ကျွန်တော်ဇက်တိုက်လေးမှွေပေးနေမယ်အဲအသီးနံလေးတွေပေါ့နော်အနည်းငယ်လောက်ချက်သွားတဲ့နေထောက်ရောက်ပြီဆိုရင်တော့ပေါ့နော်အကျွန်တော်တို့ဒါခုနကရှေ့မှာကြော်ထားတဲ့ချက်သားကိုထည့်ပါပေါ့နော်အဲဒီချက်သားကိုပြကျွန်တော်တို့ဒီထဲမှာပဲကျွန်တော်တို့ဒီချက်ဥတွေချက်သွုံတွေစီတက်တဲ့ချိန်မှာပေါ့နော်အဲချက်သားကိုတစ်ခါထည့်ချက်မယ်ဆိုရင်လည်းရတယ်ပေါ့နော်ဒါစိတ်ကြိုက်လို့ရပါတယ်ကျွန်တော်တို့ချက်သားကိုတက်တက်လေးကြော်လိုက်တာဖြစ်ပါတယ်ဗျာနော်ခဏနေဒီထောက်ချက်သားထည့်မှာဖြစ်ပါတယ်အသီးနံလေးတွေပေါ့နော်ဒါကျွန်တော်ဗီဒီယိုမှာပြထားတဲ့အနေထားလေးပေါ့နော်အသီးနံလေးလည်းဣသွားပြီးကျက်သွားတဲ့နေထောက်ရောက်ပြီဆိုရင်တော့ကျွန်တော်တို့ရှေ့မှာကြော်ထားတယ်ပေါ့နော်ကျက်သားထည့်မှာဖြစ်ပါတယ်ဗျာနော်ကျက်သားကြော်ထားပြီးသားထည့်မှာဖြစ်ပါတယ်ကျက်သားထည့်ပြီးတော့ပေါ့နော်အလုံးရောသမားမှွေတော့ထည့်ပြီးတော့မှွေပေးပါမယ်တော့ကျက်သားထည့်ပြီးတော့ပေါ့နော်အလုံးရောသမားမှွေတော့မှွေမယ်ပြီးသွားရင်ပေါ့နော်ကျွန်တော်ကဒီထင်းမီးနဲ့ကြော်နေရဆိုနည်းနည်းလေးတော့ကြာတယ်ပေါ့ဗျာတော့ဂက်စမီယာပြင်းပြင်းနဲ့ဆိုတော့ပို့ပြီးကောင်းတာပေါ့ကျွန်တော်ထင်းမီးကမီးတောက်နေတော့မြန်နေဗျာမီးတောက်နေနဲ့စောင့်တော့နည်းနည်းတော့ကြာတာပေါ့နော်ဒီအသီးနံလေးတွေကနေစီလေးထွက်လာပြီးတော့ဗောနော်တော့စီစီတန်လေးကြားပြီးတော့ပွက်လာတဲ့နေသားတွေကိုအမှွေပေးရမှာဗောနော်အဲ့လိုနေသားကိုရောက်ပြီဆိုရင်တော့ကျွန်တော်တို့အရသာနေသားထမင်းကိုထည့်မှာဖြစ်ပါတယ်ဒါပါကျွန်တော်ဗီဒီယိုမှာပြထားတဲ့အနေသားလေးဗောနော်မီးယာပြင်းပြင်းလေးနဲ့ဗောနော်ဟိုအတန်လေးလဲစီတန်လေးလဲကြားနေရကြာနော်အဲဒီအသီးနံလေးတွေကလည်းတော်တော်လေးကျက်ပြီးတော့ဗောနော်ကျွန်တော်တို့ထည့်လိုက်တဲ့အသားကလည်းကျက်သွားတဲ့နေသားရောက်ပြီးအသီးနံလေးလဲကျက်သွားတဲ့နေသားရောက်ပြီးကျွန်တော်ဗီဒီယိုမှာပြထားတဲ့အနေသားကိုရောက်ပြီဆိုရင်တော့ဒါအရသာနေသားထမင်းတွေထည့်မှာဖြစ်ပါတယ်မင်းထည့်ပြီးတော့ကျွန်တော်တို့အားလုံးရောသမားမှွေတော့အောင်ပါနော်မှွေကြော်လေးပေါ့နော်ကြော်ပေးလိုက်မှာဖြစ်ပါတယ်ဗျာနော်
จอทำไมจ่อไปจ่อเรื่องขามาบ่เนาะที่มีเนี่ยเนี่ยปีนๆนี่เนี่ยบ่เนาะทำไมอันนี้พี่อ่ะงูพี่อันไหนที่จ่ออะไรพี่ไปบ่เนาะอะไรมาซาลูกเอาหน้าบ่ขนาดนี้แบบมวยพี่จ่อเลยจะมาเก้าบ่เนาะมีปีนๆนี่เนี่ยบ่เนาะจะจ่าลิมวยพี่อะไรปีนทำไมอันนี้งูพี่อันไหนที่จ่อพี่อะไรพี่ไปบ่เนาะเราอารมณ์ย้อนมามวยตัวมวยพี่พี่เนาะจันเราอ่ามัสลาแท้มาบ่สิบาดเนาะกะลาลิมัสลาบ่เนาะมัสลาจ่ายแล้วมัสลาแท้บ่เนาะมัสลาบ่จ่ายแล้วงโยก้าวหมดแท้เลยยาบาดนิดแต่ยาแท้บ่เนาะอ่าดาปะชูทิเมยอซัวรอมัสลาแท้ยาดาบ่เนาะจนมัสลาลิแท้บาเมงโยก้าวหมดมัสลาอ2မျိုးลงแท้มาซื่อเนี่ยยาบาดเบาะเนาะนิดแต่ดูลูกบาจนรอมัสลา2မျိုးเว้แท้บาดรอเมมัสลาแท้พี่รอแท้พี่รอหมุยไปไล่มาสิบาดเบาะเนาะคณะเราหมุยไปไล่เนาะยาบาดเบาะเนาะကျွန်တော်ဘောနော်လာမေးထားတဲ့တင်ငယ်ချင်းတွေရှိတယ်ဘောနော်အလူလှုပ်ရှင်လို့ဘောနော်ပချူထင်းမင်းကျော်ကိုပွဲအများကြီးသာဘလို့ကြွားမလဲလို့မေးထားတဲ့တွေ့တော့ကျွန်တော် view လေးရိုက်ပြီးတော့မျှော်ပြီးပြလိုက်တာဘောနော်အဒါလဲကျွန်တော်ပွဲ20သာကြော်တာဘောနော်ကျွန်တော်အိမ်ရမိသားစုလဲစားမယ်ပြီးရင်အာဟာရဒါနကုသိုလ်တွေလုပ်ဖို့အတွက်ဘောနော်ကျွန်တော်ကြော်တာဖြစ်ပါတယ်အဲ့တော့ကျွန်တော်မျှော်ပြီးပြလိုက်တာလေးရပါဘောနော်အချက်ပြုတ်ကိုဝါသနာပါတဲ့တင်ငယ်ချင်းတွေတို့ဘောနော်အကျိုးစုံတွေရရှိစေခဲ့တဲ့ဆိုရင် like and share လေးနဲ့ဘောနော်လိုအပ်သူလူများစုရောက်အောင်ပြန်လည်မျှော်ပြီးပြသွားဖို့တိရှိနေတဲ့တင်ငယ်ချင်းတွေအားလုံးတောင်းဆိုပါတယ်ကျွန်တော်တို့အားလုံးရောသမားမှွေသွားအောင်မှွေကြော်လေးကြော်ပေးလိုက်မယ်ဆိုရင်တော့စားကျင်တဲ့ဘွယ်ပချူထမင်းကြော်လေးကိုရရှိပဲဖြစ်ပါတယ်ဗျာဒီထမင်းကြော်လေးကဗျာစောင်းတန်တော်များမှလည်းရောင်းတယ်လူကြိုက်များတယ်ထမင်းကြော်လေးပေါ့နော်ဒါစင်စက်ကြိုက်တဲ့သူတွေဆိုလို့ရှိရင်ဒါစင်စက်ထမင်းကြော်ထဲမှာလူကြိုက်များတယ်ထမင်းကြော်လေးပေါ့နော်စောင်းချပေးလိုက်တယ်ပေါ့နော်ပချူထမင်းကြော်ကြော်နီးဗီဒီယိုလေးကပေါ့နော်ဆက်ပြုတ်ကိုဝါသနာပါတယ်ကျွန်တော်တို့တင်ခဲ့ခြင်းတွေအတွက်အကျိုးစုံတရားရရှိစေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုကြိုက်နေသက်တဲ့ဆိုရင် like and share လေးနဲ့ပေါ့နော်လိုအပ်သူလူများစုရအောင်ပြန်လည်မျှော်ပြီးပေးသားဖို့ကြီးစုနေတဲ့တင်ငယ်ချင်းတွေအားလုံးထပ်ပြီးတော့တောင်းဆိုလိုက်ပါတယ်အစအနေအဆုံးအထိပေါ့နော်ကြီးစုပေးကြသူတယောက်ချင်းတယောက်ကျေးဇူးအများကြီးတင်ပါတယ်ဗျာနော်နောက်ထပ်တင်မယ့်ဟင်းချက်နီးဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာတရား